ုတ်ကဲပြီးတော့ဒါရိုက်ဒီရဲကို score တယ် score တယ်ပေါ့ပြောတယ်ဆိုတာကပွင့်လိုက်ပြန်တော့သူဘောင်ကျော်တယ်လို့ခေါ်တယ်ပေါက်ကိုတော့ပါတကယ်ဟယ်လိုဟုတ်ကဲ့မင်းကြီးပါခင်ဗျာဟုတ်ကဲ့မင်းအဲ့ရေပြာစခန်းနဲ့ကဗရက်၅ဦးပါပါအထက်ကလွတ်ခိုင်းတာလားဟယ်လိုရေပြာစခန်းကနေငါဟိုဗရက်၅ဦးလွတ်ပေးတာအထက်ကနေလွတ်ခိုင်းတာလားဟုတ်လားမြောက်ကတော့ခံဝင်တယ်သုံးကတော့ဟိုပါဖြစ်ပါလေခင်ဗျာသုံးယောက်ကဘယ်လိုထွက်ပြေးသွားတာပါခင်ဗျာစခန်းထဲကနေထွက်ပြေးသွားတာမှန်ပါတယ်ဗျာဩခင်ဗျာဒီခင်းမှာဘယ်လိုရှိလဲမသိဘူးဘယ်သူမှမရှိဘူးတကကျုပ်ပဲရှိတာအေးမပါဗျာအပလို့တော့လူတော့အောင်မခံနေလို့အေးမပါဗျာခံဝင်တဲ့တကကြီးအနေနဲ့အလွတ်ပြေးပိုင်ဝင်ရှိလို့လားသွားပြီပေါ့ဗျာကျုပ်တို့ပေါ့မျိုးကတော့အဲ့ဒါမျိုးဗရက်တွေဖမ်းလိုက်လွတ်လိုက်ဖမ်းလိုက်လွတ်လိုက်နေနွေးနေမှုကလွတ်ခိုင်းတာလားမဟုတ်မဟုတ်မဟုတ်သူတို့အဲ့လိုမျိုးဖရဲတတိယတော်တင်မှမရှိသူတို့အဲ့လိုမျိုးတော့ကြတကာကြီးကိုတိုင်းမှတကာကြီးကိုတိုင်းမှဖရဲကြီးဖြစ်နေပြီလားမသိဘူးအဲ့လိုမျိုးတော့မဖြစ်ပါဘူးခင်ဗျာမဖြစ်ရင်ခင်ဗျာဘာလို့လွတ်ပြေးအောင်မလွတ်ပြေးဘူးမလွတ်ပြေးဘူးခင်ဗျာအပေါ်နေတော့ရှိရင်မမှန်ကန်ရောက်သွားတကားတွေ့လို့ရှိလို့ရှိရင်တော့ခင်ဗျာသူတို့အဲ့လိုမျိုးလွတ်မြောက်သွားပါခင်ဗျာ။ဟာစခန်းထဲကနေလွတ်မြောက်သွားခင်ဗျာစခန်းလုံးဘုံချဲသွားတက်သွားပဲနဲ့လုံးမလဲ။မှန်ပါတယ်ခင်ဗျာ။တတိတော်ပေါ်တာပါခင်ဗျာ။ခင်ဗျားတို့ဗျာရေခင်ဗျားတို့အဲ့ရေပြာစခန်းမလုံးရဲမလုံးချင်တော့တခါရဲတာခင်ဗျာထွက်စားတင်ထွက်တာပြေးလိုက်။ဒါမှမဟုတ်တာထွက်တာပြေးလိုက်ဗရန်းနဲ့ပေါင်းပလိုက်။အဲ့လိုလုံးနေမှာဆိုရင်ပေါင်းရမလို့မလုံးခင်ဗျာဒီလိုဟုတ်ပြီတကယ်စခန်းထဲကနေခင်ဗျာလူ9ယောက်ကြီးထွက်သွားတယ်ဆိုတော့အိဗယ်မရှိ아요အဲ့စခန်းထဲကခင်ဗျာတွေ့ကြည့်ဗျာခင်ဗျာအဲ့ဒီမှာတမတော်မှာခင်ဗျာတပည့်ပဲရဲဆက်ဆက်တက်ခံလိုက်ရတာခင်ဗျာမတီးဘူးလားဒါသိပါရဲ့ဗျာတို့ကစခန်းမွေးမကားလို့ရဲချုပ်ဖြစ်ဗျာဒါမျိုးလောက်ထားကြလက်မခံဘူးကျွန်တော်မလို့တပည့်လည်းအခုဟိုဟာဖြစ်နေတဲ့အချိန်မှာဟိုပြောခံနေရတယ်အကုန်လုံးတို့အဲ့မှာထွက်သွားချိန်မှာတို့ဘလို့မအောင်အဲ့လိုမျိုးဟာဖိချတ်သေးဖုန်းရင်ပြောမယ်ဖုန်းရင်ပြောရမယ်စကားတော့မဟုတ်ဘူးအဲ့လိုထွက်ပြင်တခါရရှင်းပလိုက်ဗျာပြီးတော့အဲ့ဒါမရှင်းရဘူးလားခင်ဗျမိရင်အဲ့လိုခင်ဗျကျုပ်တို့နိုင်ငံဝန်ထမ်းကောင်ရဲတွေမိတယ်ရဲတော့မပြောနဲ့ရဲမိသားစုဝန်ထမ်းမိသားစုတွေအဖွဲ့ဝင်တွေကမိရင်တော့မှရဲဆက်ဆက်တက်ပြစ်ထားခင်ဗျတိရမှာလေဟုတ်တယ်ရှင်ကတတိတော့မတိလိုက်တာခင်ဗျာတတိတော်ဟိုကြောင်းလည်းပြတတိတော်လုံးဝဟိုဟုတ်ဘူးလေဒကာကြီးတို့မတိအောင်ပါခင်ဗျရေပြာစခန်းထဲကလည်းခင်ဗျကိုထွဲရတာမဟုတ်ဘူးဗျာခင်ဗျဒီခင်ဗျရေပြာစခန်းထဲဟိုကပေါ့ရေပြာဂိတ်နဲ့ကဟိုဟာကြောက်ခက်လက်နဲ့လှမ်းပြလိုက်လို့ရှိရင်တော့မှ1 3မြန်လောက်ရှိရလှမ်းပြလိုက်တော့ရောက်တဲ့နေရာဗျာပြီးပြစ်မှာပေါ့ဗျာဘာဖြစ်လဲအမားလဲပြီးဦးမပြီးလိုက်တာခင်ဗျာဒါအဖေကိုကျွန်တော်ပို့နေမှာမနဲ့မမကြီးဘာဒီတတိယကိစ္စတတိယစစ်ကြောင်းနဲ့ထည့်ပေးဖို့တတိယစီရင်လေးကအကုန်လုံးစစ်ကြောင်းနဲ့ထည့်ပေးစရာကိုအကြောင်းမရှိဘူးခင်ဗျလှုပ်စရာရှိရထွက်ပြေးတာပြစ်ခြေောက်တွေပေါင်းနေပြစ်ချိုးပလိုက်ပြစ်လိုက်ပြီးတော့ခင်ဗျအဲ့တော့ခွေးမရလိုက်ဘူးခင်ဗျာဖះမလို့ဟိုဟာရှင်ဖះမလို့တတိယပို့လင်းလျှောက်တာပါခင်ဗျာခင်ဗျခွေးမရကျုပ်တို့ပါဗျာခင်ဗျပို့မလင်းလင်းပြောရင်ကျုပ်တို့မိရခင်ဗျ9ရောက်တော့မကပါဘူးပြေးဖို့တော့မပြောနဲ့လှုပ်ချိန်တော့မရဘူးဟုတ်ပါဘူးဒကာကြီးတို့လှုပ်ထားတယ်ကခင်ဗျတို့မဟုတ်သေးဘူးဗရန်းနဲ့ပေါင်းနေလို့ခံစားရတာကျုပ်ကတော့အဲ့တော့ဆိုရှင်ဗျာစုံစမ်းကြည့်ပါတတိတော့အဲ့လိုမျိုးဟိုဟာဒီ9ဦးလုံးသခန်းထဲကနေလွတ်သွားတယ်ဆိုတော့ဗျာအဲ့တော့ဟိုတတိတော့အဲ့လိုမျိုးရှင်းပြပြတော့တတိတော့လည်းခုချိန်ကြီးတတိတော့စိတ်ထဲမှာအဲ့လိုမျိုးကြီးဟိုကမဖြစ်ဘူးတတိတော့ရဲ့ပထမ brand နဲ့ပတ်သက်လို့တတိတော့အမုန်းဆုံးပါဟာခင်ဗျာမဟုတ်တော့ဒီချုပ်ခန်းကြီးကနေနှက်ထွက်သွားတယ်ဆိုတော့ချုပ်ခန်းမှာအဆောက်မရှိဘူးလားချုပ်ခန်းကကောင်းချုပ်ခန်းကြီးဝင်စည်းတာမို့ကြောင့်လားဗရက်တရကျုပ်ပြောမယ်ဗျအဲ့ချုပ်ခန်းကြီးစခန်းကိုလက်မပေးဘဲနဲ့ဘလို့မကိုထွက်ပြေးစရာအကြောင်းမရှိဘူးအဲ့ဒါခင်ဗျစခန်းထဲမှာဖရဲကြီးရှိနေပြီခင်ဗျခင်ဗျရဲ့စခန်းထဲမှာ PDF နဲ့ပေါင်းနေတဲ့ကောင်တွေရှိနေပြီရှိဗျအဲ့မှာဘလူကမပြောဘူးဘလူကပြောရလဲဆိုခင်ဗျအထက်ကိုတင်ရင်လဲပေါက်ကိုတော့ပြောရလို့ပြောလိုက်တပည့်တော်ကအဲ့ဒီမှာအမျိုးသားနဲ့ဆိုတော့ဒီကောင်လေးလှုပ်မယ်ဆိုတော့တရေနှစ်ရက်လောက်ကြာနေချိန်မှာတပည့်တော်ဂင်းလေးကိုထုတ်ထားချိန်မှာအချုပ်ခန်းကြောင့်ပိတ်ပြီးတော့ဂင်းလေးနဲ့အဲ့လိုဖြစ်တဲ့ချိန်မှာသူတို့ဖြစ်သွားတာလေ။အဓိကတပည့်တော်ရဲ့ဉာဏ်ပြမှုကဉာဏ်ပြမှုအပေါ်မှာအဲ့အကုန်လုံးအတွက်တပည့်တော်တာဝန်ယူပါတယ်။တပည့်တော်တာဝန်ယူရဲ့ဟိုဆိုရဲကိစ္စ
那当时的时候，不耽误什么路，龙啊没修，白的哦，哎呦，他们那个，伢偏那嘛，但是看人怠慢多了，干搞么，不坏，他们也不容易啊。哎呦，没有那么好。那那你爸爸的啦？没修，是啊。那俺们让看的，秋天的绿来的时候，你看，还老水呢，这个。 妈妈的，这味道嘞，然后剩下来的呀，这味道，这味道哎，过一下子，现在这味道不归俺了，这味道，哎呦，我们去这味道，刚刚这味道哎，多啊，去多来路，多啊，这味道，他，我们来那边了，就在老板关心，他们厂内给我拆不来的，这个，他老不啥了，他们家都，哪里哪里没得，对吗？对呀。 啊，不咯，你那时候看咩啊？别，谁教你嘛？不是啊，教我们修，是看那点壁挂没得哈的。谁教你不？他们就那样。这边他们就开了东南嘛，对呀。这边这边拉下来，下边这边他们就开了东南。哎呀，他们就别看那，哎，讲的阿妹开的路上去多的，是咩？慢慢来呗啊，这边的话叫做，哦，生意慢的嘛的，还有这边的，没人也跑的呀。 这边都不买，主要是这种差不多的嘛，这种的没地方的拉开的，哎，这种拉开的，吃嘛，这边都给够要的，要不着，这边都啊，白有啊，还有，我不靠谱，白搞哈的了，这种没地方，这种的，俺们说，哎，啥子没弄不啊，这种怎么强调的，没弄，现在才问嘛，问了询问，没弄，咱们不，那怎么办的路标，过，这边都安排不过呢？ 这边都安排不完，俺们两个办的路标，这边都没路也不。啊，他们两个办的路，我们两个打开呢，我们两个办的路，就嘛，这个也的地啊嘞，也没嘛的地啊嘞，也隔离的地啊嘞，南安湖南安的也是在打开，哎，他们地的没不啦。那嘛嘞，这边都干嘛？这边都这边你要办的路啊？为了哪呢？这个他们要忙的呀呢，路路开哪了，没铺，这个。 他们要变大物标了，变大物楼在那嘛，变大物包那包南安包的啥西物标了？这边咱那上面铺标了，包括老路的八道嘛，南安包的啥西的，南面段的老路也，那得西西老路的呀。他们要说八路没路呀嘛的，他们要七里幺幺路，他们要说亚路多嘛，包括说亚路多了嘛标呢。今年这些的南安路啊，路的三代没啥物标个。慢慢来，这边的话，亚路多不来，谁们找的？不，谁们找着了？我南安路的亚路那边的个。 他们要水文的，咱就准备的他们年轻哪有这个表表变的？慢慢的，这边的，人家那说，如今的来表嘛嘛，我可能咱们，我这边的楼啊，哎呦，他们这边楼那也没有那边，他们那边的大姨们说么呢？我记得他个前两年呢，这边破烂作业，我教书的，那边的来，他们哎嘛，咱这边哎，你买的嘛，咱这边的了的，啊，可能搞这边。 这段就这段就这嘛，看明年几家才能聊到我手里家里呀？啊，嗯，咋了？咋阿弟没有？咋好不？咋阿弟没有啊？咋了？看明年没路了，就表情表嘛，好钱了后面，没钱了后面，咋了？看明年我们今年的主要表情表嘛，咋就带门面了？可不然俺屋边话啦，俺路多来说了，这个来嘛嘛的，这个呢，俺们看你的，这老表秋天啊，你比话的说，那这个也刚上五年，偏不啊，明年又不办了。 你妈的，我看见我烂掉了。妈妈的，起码得比我烂。